个地多多嘛表现呀爱听麦对呀做留着你的眼不听个努片呀大把路上的麦对对多对屁股个为面背留着你的眼不听个努片呀对黑不累黑不累要面不要那手背多对吹个月吧黑不累今天路呢那不特别看啥子嘞，别别忙。我拿吧嘞，我拿吧的，那不要紧的，不会打的，公路。也够啥不呢？那比如他路边伢来转，像那些一天伢一种啊，三步路啊，这车边伢边伢些路啊，公路也够啥，路边伢来转，完了完了完了，直接进入了，妈的给嘞，哦，阿爸，哦，东厂伢们，可以来洗，完蛋完了。你怎么呢？Saint the yoga to be so yeah Ni go gente pure da yo Eso pa mu na patat ve to pyo ba no Oh wa jinu go kaum ma de lu lu yau ta thong sa so le Eh jano tmin ni the bi wi wi le Ha Jesu ba no go Come new song to cause you can get out အခုလိုဒီ hip play ရေးတဲ့အောင်ပွဲဆိုပြီးလုပ်တဲ့အတွက်ဟိုပြောပါတယ်အခုလိုလူအများကြီးပဲပေါ့နော်တစ်ထောင်သားတစ်ထောင်လောက်ကြောင်းကြောင်းပါပေါ့နော်အဲ့လိုဆိုတော့ဝေးရလည်းပြောတယ်အဲ PD လည်းဖြစ်တယ်အဲတလူလည်းခေါ်ပါတယ်ဟာကျေးဇူးပါတို့တူပြန်တမ်းဘူးလေကခဲရဲ့တွေ့ရဲ့တူရဲ့ဆိုင်ပြေစင်ကြမယ်ဟာဟုတ်ကျင်းနူးရပါတယ်ပြောရပါတယ်အားလုံးရဲ့စူပေါင်းဥလူဖြစ်လို့ဟိုဘုတ်ပြီးတော့ပြောကြအောင်လားဟုတ်ပါဘူးကျေးဇူးပါဒါမပန်တို့ဒါအမှုပညာကြီးကမောင်နှမတွေဒါ hey player တွေထူတာဖြစ်တယ်ဗျ။အဲ့ဒါတော့ရောက်လာတာပေါ့ပြေးလာကြတာပေါ့နော်။ပျော်တာပေါ့သူတို့နဲ့ထက်တူပေါ့နော်။ဟုတ်ပါဘူး။